ကျွန်တော်ကြောပွဲဟာပိုပြီးလေးလံနေတယ်ဒီနေ့ညတော့ကျွန်တော်မှအောင်မြင်ခြင်းစိတ်မရှိပါဘူးဒီနေ့ညမှာတော့ကမ်းနားလမ်းပေါ်ကကုန်ကားတွေကိုကြည့်ရင်တောက်ခဲ့ရတဲ့လက်ဖက်ရည်တစ်ခွက်ကိုသာပြန်လိုခြင်းလာပါတယ်အိမ်ကမထွက်ခင်တုန်းကတက်နိုင်သမျှပစ္စည်းနည်းနည်းပဲယူဖို့အဖေပြောတယ်ဒီခရီးတစ်လျှောက်ကျွန်တော်ကြောပွဲကလေးနေတော့မယ်အဝေစားငါးစုံကိုဖယ်လိုက်တယ်အနှွေးတဲ့တစ်ထဲကိုဖယ်လိုက်တယ်စောင်းနှစ်အုပ်ကိုထုတ်လိုက်တယ်ဆက်လေတပူးကိုထုတ်လိုက်တယ်လွယ်အိတ်ကလေးနေတော့မယ်လွယ်အိတ်ထဲကအကန်တစ်ခုမှာကျွန်တော်တို့မိသားစုတပ်ပုံတစ်ပုံပါလာတာသတိရတယ်ကျွန်တော်နှလုံးသားကိုလွယ်အိတ်ထဲထည့်ပြီးကျွန်တော်ခီးတွေသွားခဲ့တယ်ဒီလေးလံမှုမှမရှိရင်ကျွန်တော်ကပြတ်ကျသွားမှာကျွန်တော်ကဥတီယာမဲ့မျောပါသွားတော့မယ်ပဲ့နေတဲ့ခြင်းကလေးကိုခလေးဘဝမှာထားခဲ့ပြီးရန်ကုန်ညတွေကိုကျွန်တော်လူငယ်ဘဝနဲ့အတူထားခဲ့ပါပြီနှုတ်ဆက်ခဲ့ပါတယ်ဒီနေ့ညတော့ကျွန်တော်မှအောင်မြင်ခြင်းစိတ်မရှိပါဘူးဒီနေ့ညမှာတော့တချမ်းတွေကိုသာလွမ်းဆွတ်လာပါတယ်